ရှင်ကုန်ကနေတင်ဆက်ပေးမယ့်သတင်းချောင်းဟာတော့တရား3နှစ်မြောက်အမျိုးသားအောင်ပွဲနေ့အခမ်းအနားနဲ့ဗုဒ္ဓဘာသာကလျာဏယူဝအသင်း YMBA မှဘွဲစိတ်တော်များဆက်ကပ်ချင်းမြင့်ခြင်းအခမ်းအနားကျင်းပတဲ့သတင်းဖြစ်ပါတယ်။တရား3နှစ်မြောက်အမျိုးသားအောင်ပွဲနေ့အခမ်းအနားနဲ့ဗုဒ္ဓဘာသာကလျာဏယူဝအသင်းမှ YMBA ဘွဲစိတ်တော်များဆက်ကပ်ချင်းမြင့်ခြင်းအခမ်းအနားကိုဒီဇင်ဘာ9ရက်မော်လယ်ပိုင်းကတကုံမြို့နယ်တက်မတော်ဓမ္မယုံမှကျင်းပပါတယ်။ဦးစွာအပိဒစမဟာရထဂုရုအကမဟာပန္နိတာနိုင်ငံတော်ဩဝါဒစရိယရှေကုံစေတော်ဘန္နာတော်ထိန်ကောပကအဖွဲ့ကြီးရဲ့ဩဝါဒစရိယအင်းစိန်ရွာမဆရာတော်ဗတ္တနာတိလောကဘေးဝင်သားဆရာတော်ကြီးအမှုပြုသောဆရာတော်တန်ဃာတော်များကြားရောက်တော်မူကြပြီးရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးစိုးသိန်းရန်ကုန်တိုင်းစစ်ဌာနချုပ်တိုင်းမှုဘိုလ်ချုပ်စောဟိန်တိုင်းဒေသကြီးအစိုးရအဖွဲ့ဝန်ကြီးများဗုဒ္ဓဘာသာကလျာဏယူဝအသင်း YMB အသင်းကြီးရဲ့နာယကဦးစိန်တန်းဗဟုဥက္ကဋ္ဌအကမဟာမင်္ဂလာဓမ္မဇောတိကတစတိရိတုဓမ္မမဏိစောတာတရာဦးရထွန်းနဲ့တာဝန်ရှိသူများတက်ရောက်ကြပြီးနမောတတ၃ကျင်းရုပ်စုဘုရားကတော်ရေ၎င်းအောင်မောင်းကုချက်တီရေ၎င်းအခမ်းအနားကိုဖွင့်လှစ်ကြတယ်လို့သိရပါတယ်။အဒီနောက်နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌနိုင်ငံတော်ဝန်ကြီးချုပ်ဗုဒ္ဓဘာသာကလျာဏယူဝအသင်း YMBA အသင်းကြီးရဲ့ရှာသက်ပန်နာယကကြီးဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ရဲ့သဘွန်လာကို YMBA အသင်းကြီးရဲ့နာယကဦးစိန်သမ်းမှဖတ်ကြားပါတယ်။ဆလဘီဗုဒ္ဓဘာသာကလျာဏယူဝအသင်း YMB ဘဟုဥက္ကဋ္ဌအကမဟာမင်္ဂလာဓမ္မဇောတိကတစသီရိတုဓမ္မမဏိစောတာတရာဦးရထွန်းမှာအမျိုးသားအောင်ဝဲနေနဲ့ဆက်လင်း၍ရှင်းလင်းပြောကြားပါရယ်အရင်နောက်အင်းစိန်ရွာမှဆရာတော်ကြီးထံမှအမျိုးသားအောင်ဝဲနေဩဝါဒကိုနားယူကြပြီးတိုင်းဒေသကြီးဝန်ကြီးချုပ်တိုင်းမှုနဲ့တာဝန်ရှိသူများကဝဲစိတ်တော်ရရှိတော်မူတဲ့အကမဟာမင်္ဂလာဓမ္မဇောတိကတစဘွဲ၁၇ပါးမဟာမင်္ဂလာဓမ္မဇောတိကတစဘွဲ၃၃ပါးမင်္ဂလာဓမ္မဇောတိကတစဘွဲ34ပါးတို့အားဝဲရစိတ်တော်များဆက်ကကြပါရယ်အဒီနောက်ဒုတိယပိုင်းစီစဉ်ဖြင့်လူပုဂ္ဂိုလ်တရားဦးတို့အားမင်္ဂလာဆိုင်ရာဝဲရစိတ်တော်များကိုချီးမြှင့်ပေးရကြပြီးဗုဒ္ဓသာသနာစီတံတိတ်တထု၃ကျင့်ရုပ်စုဘုရားကတော်၏အခမ်းအနားကိုရုပ်သိမ်းကြောင်းသိရပါရယ်ရှင်ဒီသတင်းကိုတော့စမ်းကြုံဦးကပေးပို့လာတာပါ